ဟုတ်ကုန်စမ်းအခုလို VOA ကဆက်သွယ်မေးမြန်းတာကိုကျေးဇူးပေးတဲ့အတွက်တွေ့ကြုံတွေ့မြင်ပြန်လည်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဒီနဟေ့ုတ်ကဲ့ဆက်သွယ်မေးမြန်းတဲ့အဓိကအကြောင်းအရာကပြီးခဲ့တဲ့တောက်ကြာနေ့သတင်းစာရှင်းလင်းပွဲမှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမျိုးထွန်းပြောသွားတဲ့နိုင်ငံတကာပြည်အားနဲ့ပတ်သက်တာ NDAA ဥပဒေနဲ့ပတ်သက်တာ ASEAN နဲ့ American ရဲ့အခမ်းအနားနဲ့ပတ်သက်တာအဲ့ဒီအကြောင်းအရာတွေအဓိကဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမဦးဆုံးကအဲ့ဒီနေ့သတင်းစာရှင်းလင်းပွဲအတွင်းမှာဗိုလ်ချုပ်စောမျိုးထွန်းပြောသွားတဲ့နိုင်ငံတကာဖိအားနဲ့ပတ်သက်ပြီးတော့ပြောသွားတာလေးပေါ်မှာကိုကွန်ဆန်ရဲ့အမြင်ကိုကျွန်တော်သိပါရစေဆိုတော့အဲ့ဒီဗိုလ်ချုပ်စောမျိုးထွန်းပြောသွားတဲ့စကားလေးကိုကျွန်တော်အရင်ဆုံးနားထောင်ကြည့်အောင်ပါခင်ဗျာပြောရမယ်ဆိုရင်တော့နိုင်ငံတကာဖိအားတွေကတော့ရော့ကျသွားတာမဟုတ်ပါဘူးဖိအားပေးတဲ့ဘက်ကတော့ဆက်လက်ပြီးဖိအားပေးနေမှာပဲဖြစ်ပါတယ်ယခင်ကတည်းကမြန်မာနိုင်ငံအပေါ်မှာမှန်မှန်ကန်ကန်သဘောထားရှိတဲ့နိုင်ငံတွေမြန်မာနိုင်ငံရဲ့ယက်တီချက်မှန်ကန်တဲ့နိုင်ငံတွေကတော့မြန်မာနိုင်ငံရဲ့ကမ္ဘာအခမ်းအနားမှာပြန်လည်မြင့်တင်ပေးလျက်ရှိကြောင်းတွေ့နိုင်ပါတယ်။ဒါကြောင့်ယခင်ကတည်းကဖိအားပေးနေတဲ့သူများကလည်းဖိအားဆက်ပေးနေဦးမှာပဲဖြစ်ပါတယ်။နိုင်ငံကိုမြင့်တင်ပေးတဲ့သူတွေကလည်းမြင့်တင်ပေးနေဦးမှာပဲဖြစ်တယ်လို့ပြောချင်ပါတယ်။ပြောရမယ်ဆိုရင်တော့ဒီဖိအားတွေကြောင့်သာပြည်ပြားကြသေးဆိုရင်တော့ဖိအားပေးတိုင်းသာမြန်မာနိုင်ငံကဒီပြရမယ်ပြားရမယ်ဆိုရင်တော့ကျွန်တော်မြန်မာနိုင်ငံအပြည်တော်စုနိုင်ငံတစ်ခုအဖြစ်တောင်းလွတ်လပ်ရေးရမှာမဟုတ်တဲ့အပြင်မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံမြေပုံဟာလည်းဒီအနေအထားအတိုင်းဆက်ရှိစရာအကြောင်းမရှိပါဘူးဆိုတော့သူပြောသွားတာကိုကျွန်တော်တို့အချင်းချုပ်ပြီးတော့ပြောမယ်ဆိုရင်တော့လက်ရှိအာဏာသိမ်းစစ်ကောင်စီအနေနဲ့နိုင်ငံတကာပြည်အားကိုအရေးမထားဘူးနိုင်ငံတကာပြည်အားကိုအရေးစကားနဲ့ပြောရင်ဂရုမစိုက်ဘူးပေါ့ခင်ဗျာကိုကွန်ဆန်စစ်ကောင်စီကတကယ်ပဲနိုင်ငံတကာပြည်အားကိုအရေးမထားဘူးလားဂရုမစိုက်ဘူးလားကိုကွန်ဆန်တို့ဘယ်လိုမြင်ပါလဲခင်ဗျာအမှန်တန်ဂရုစိုက်တာပေါ့ဘာလို့ဆိုတော့နိုင်ငံတကာဖိအားကြောင့်ဗမာပြည်ကဘာပဲဖြစ်တဲ့တစ်ချိန်ကတရုတ်ပြည်ကိုပဲမျိုးဝဲရတဲ့အဆင့်အခြေအနေရောက်ခဲ့ဘူးပါတယ်ဒါကြောင့်ပဲသူတို့ခုနဗိုလ်ချုပ်စော်မင်းထွန်းပေါ့နော်စော်မင်းထွန်းပြောလို့ဗမာပြည်နေအမြေပုံကပြောင်းလဲသွားပါစားတကယ်ရောပြောင်းလဲခဲ့ပါတယ်ဘာလို့ဆိုတော့ဒီအာ central government ပေါ့နော်ပြည်မအစိုးရကနေပြီးတော့စစ်တပ်ကနေပြီးတော့သူတစ်ချိန်မှာအုပ်ချုပ်တဲ့နေရာကလွန်ခဲ့တဲ့အချိန်ကအများကြီးပိုတင်းငယ်သွားပါတယ်တချို့ဒေသတွေကလုံးလုံးကြီးဒီအာသူတို့ဒီ central government ရဲ့အုပ်ချုပ်မှုမှာတစိုးတစ်ဆက်မှာမရှိတဲ့ဒေသတွေရှိပါတယ်ဒီဟာတွေကပြည်ပဖြစ်အားကြောင့်ပါပြည်အားဖြစ်အားကြောင့်ကိုနိုင်ငံတနိုင်ငံကိုမြေကိုရတဲ့အခြေအနေရောက်သွားလို့ဖြစ်လာတဲ့အခြေအနေတွေပါအဲ့ဒါဆိုဒီထွေးအနေထားတော့ပြောင်းလဲမှုရှိပါတယ်မြန်မာမီပုံရောပြောင်းလဲသွားပါတယ်တကယ်ပကတိအခြေအနေမှာကတော့တက်ချက်ပေါ့နော်ဒုတိယအချက်ကဒီဒီမိုကရေစီဒီ2008နောက်ပိုင်း2010ပေါ့ဘာပဲဖြစ်ဖြစ်မျိုးသားတစ်မျက်ရေးဆိုတဲ့ကဏ္ဍနဲ့ဒီဒီမိုကရေစီကိုဖွင့်ဟလာတဲ့အခြေအနေတစ်ခုမှာမြန်မာစစ်တပ်ကတရုတ်ကိုပဲအားကိုးရတဲ့နိုင်ငံရေးကနေပြီးတော့နိုင်ငံအများကြီးနဲ့ဆက်ဆံရတဲ့အခြေအနေတစ်ခုမှာစစ်တပ်ရဲ့တကယ်ကိုပြစ်လို့ဒီအပြစ်ကျူးလွန်ခဲ့တဲ့အခြေအနေတွေသူတို့ကနေပြီးတော့နိုင်ငံကိုဒီခိုးပြီးမှတ냐တိုက်ထားတဲ့ဒီဟိုຢာတွေပေါ့နော်နိုင်ငံရဲ့ပစ္စည်းဥစ္စာတွေပေါ့နော်တရားဝင်ကြီးပို့ပြီးမှအလုပ်လုပ်လာတိုင်းနဲ့အခြေအနေတွေရောက်ခဲ့ပါတယ်အဲ့ဆိုဒီနိုင်ငံတကာရဲ့ PR တွေကအများကြီးကိုရောကျခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ကနေပြီးတော့နိုင်ငံတကာကိုတွားပြီးမှလဲပြီးမှပြောပေးတဲ့ဟာတွေရှိခဲ့တဲ့အကြောင်းအကြောင်းပဲပေါ့နော်ဒီသူတို့ဟို PR ပေးမှုကဖြေလျှော့ခဲ့တဲ့ဟာအတိုင်းအတာအများကြီးရှိခဲ့တယ် mail to mail ဆိုတာဆက်သက်ချင်းဆက်ဆံမှုတွေရှိခဲ့လို့ဥမာဟဝါယီလိုမျိုးတွေမှာဒီဗမာဆက်သက်ကနေပြီးတော့တချို့စစ်တီတော်တွေအရာရှိကြီးတွေကိုနိုင်ကိုဒီအမေရိကန်ဆက်သက်နဲ့ဆက်ဆံမှုတွေစတင်ထူထောင်ခဲ့လို့နောက်တစ်ခုက EU လိုမျိုးနိုင်ငံတွေမှာတောင်မှအခုဗိုလ်ချုပ်မင်းအွန်လိုင်းပေါ့နော်မင်းအွန်လိုင်းကနေပြီးတော့တွားရောက်ပြီးမှလေးလာတာတို့ဆက်တွေ့တာတို့ဘာလို့စလုတ်ခဲ့လို့ရတဲ့အခြေအနေရှိခဲ့တယ်။နောက်ဒီပစ္စည်းဥစ္စာကဏ္ဍနဲ့ဒီနောက်တစ်ခုက technology ဆိုတော့ဤပညာကဏ္ဍနဲ့ရောသူတို့အများကြီးတိုးတက်မှုရခဲ့ပါတယ်။ဒီဟာတွေကနိုင်ငံတကာကနေဖြေလျှော့လို့ဖြစ်ခဲ့တာပေါ့။အခုကတော့ဂရုစိုက်လို့ပဲတကယ်ကိုကြီးအခုအာဆီယံကိုဆွဲခေါ်လာတဲ့တရုတ်ကိုကအားကိုးပြီးမှနိုင်ငံတကာကိုအခုသူတို့ကအစိုးရဒီဖိအားကိုစိုးရိမ်လို့ပဲပြန်ဒီလောက်ကြီးပြောနေရတဲ့အခြေအနေရှိပါတယ်လို့ကျွန်တော်တုံ့ပြန်ပါတယ်
အခုလက်ရှိဟလာဟိုကိုကွန်ဆန်လို့ဆိုရင်ဒါအမေရိကန်မှာအခြေစိုက်ပြီးတော့မြန်မာအရေးနဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုဘက်ကထောက်ခံမှုရောက်အောင်တွန်းအားရောက်အောင်စူးစမ်းနေကြတာပေါ့နော်ဆိုတော့လက်ရှိမြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့အခြေအနေကိုနိုင်ငံတကာကဖိအားပေးနေတာကရောကိုကွန်ဆန်တကယ်ပဲထိရောက်ပါရဲ့လားဟလာအာဏာသိမ်းထားတဲ့စစ်ကောင်စီကအရေးလုံးရလောက်အောင်နိုင်ငံတကာဖိအားကထိရောက်တဲ့အခြေအနေရှိရောရှိပါရဲ့လားကိုကွန်ဆန်အာချင်းနေတခုကနေပြီးတော့ရှိပါတယ်ဥမာကိုလိုချင်လောက်ကတော့မဖြစ်ဘူးပေါ့ဒါပေမဲ့ကျွန်တော်ရဲ့အဲတမိုင်းကြောင့်အရာအကြောင်းမျိုးမျိုးကြောင့်အခုဒီအခြေအနေတခုရှိတာတော့တကယ်ကိုအာအားကောင်းနေဆိုရဲဟာမှာအတင်းလျောက်ကတော့အားကောင်းပါတယ်ဘာလို့ဆိုတော့ဒီကုလကတမကမှာဒီတမတ်ကျော်မျိုးသွင်းတူတယောက်ရှိနေတာတင်ကိုအင်မတန်ကိုထိရောက်မှုရှိပါတယ်now these အစိုးရဒီအမေရိကန်အစိုးရအနေနဲ့လိုအပ်ပြီးမှချက်ချင်းကိုဒီစီးပွားရေးပိတ်ဆို့မှုဒီလူတွေဟိုဟိုဥဆောင်နေတဲ့လူတွေကိုပိတ်ဆို့မှုတွေလောက်တာတွေကထိရောက်မှုရှိပါတယ်သက်ဆင့်လုပ်ဖို့ဟာတွေရောလုပ်မယ်ဆိုတဲ့ဟာကို policy ချမှတ်တဲ့အခြေအနေရောရှိတယ်ဆိုတော့အခြေအနေတစ်ခုကနေပြီးတော့ကျွန်တော်အားရကျေနပ်မှုရှိတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ပါဆိုတော့အဲ့ဒီသတင်းစာရှင်းလင်းပွဲအတွင်းမှာပဲအဲ့တော့ဘုဇိုးဆောင်မင်းတို့နောက်ထပ်နိုင်ငံတကာပြည်အားနဲ့ပတ်သက်ပြီးတော့ပြောသွားတဲ့အထက်မှာပြီးခဲ့တဲ့တိတ်မကြာခင်ကတိတ်မကြာသေးခင်ကဒီအမေရိကန်သမ္မတဂျိုးဘိုက်ဒန်လက်မှတ်ထိုးပြီးတော့အတည်ပြုပြဋ္ဌာန်းလိုက်တဲ့ NDAA ဒီကောပြောရင် NDAA ဥပဒေပေါ့နော်အမေရိကန်မျိုးသားအမေရိကန်လုံခြုံရေးလုပ်ပိုင်ခွင့်ဆိုင်ရာဥပဒေပေါ့အဲ့ဒီဥပဒေနဲ့ပတ်သက်ပြီးတော့အထူးတလဲပဲဒါဟိုဘုဇိုးဆောင်မင်းတို့ကပြောသွားတာရှိပါတယ်ဆိုတော့အဲ့ဒီဥပဒေထဲမှာပါတဲ့ဘုဇိုးဆောင်မင်းတို့ပြောသွားတာလေးတွေပဲကျွန်တော်တို့နောက်ထောင်ကြည့်အောင်ပါနော်ကျွန်တော်နိုင်ငံဟာတရုတ်နိုင်ငံရဲ့အင်ဂျင်နီယာချင်းနိုင်ငံဖြစ်ပါတယ်။ကောင်းမွန်တဲ့ဆက်ဆံရေးရှိတဲ့နိုင်ငံလည်းဖြစ်ပါတယ်။မဟာမိတ်နိုင်ငံလည်းဖြစ်ပါတယ်။အဲဒီအတွက်အကျိုးသက်ရောက်မှုတွေဟာကျွန်တော်တို့နိုင်ငံကိုလည်းတက်ရောက်စေမှာဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံကိုအာဆီယံမျက်နှာစာဘက်ကနေလှည့်ပြီးဖိအားပေးနိုင်ဖို့အမေရိကန်နိုင်ငံကတာဝန်ရှိသူတွေဟာသူတို့နဲ့အကျိုးတူပေါ့သူတို့နဲ့အကျိုးတူဒေသအတွင်းနိုင်ငံတွေကိုမကြာခဏလာရောက်နေတာလည်းတွေ့နိုင်မှာဖြစ်ပါတယ်။ပြောရရင်တော့အကြောင်းမဲ့ငွေကုန်ခံပြီးအချိန်ကုန်ခံပြီးဘယ်သူမှလာစရာအကြောင်းမရှိပါဘူးသူ့နိုင်ငံအကျိုးစီးပွားအတွက်သူတို့လှုပ်ဆောင်နေခြင်းဖြစ်တယ်လို့ပဲပြောချင်ပါတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်ပထမဦးဆုံးသိချင်တာကဒီ NDAA ဥပဒေနဲ့ပတ်သက်ပြီးတော့ဘုဇုံဆောင်မထွန်းပြောသွားတာက NDAA ဥပဒေပေါ်မှာစစ်ကောင်စီရဲ့နားလေချက်စစ်ကောင်စီရဲ့အဓိပ္ပာယ်ဖွင့်ဆိုချက်စစ်ကောင်စီရဲ့ချင်းကပ်ချက်ပေါ့နော်အဲ့လိုမျိုးကျွန်တော်နားလဲပါတယ်ဆိုတော့စစ်ကောင်စီက NDAA ဥပဒေနဲ့ပတ်သက်ပြီးတော့အခုလိုသုံးသပ်ထားတာအလားချင်းကပ်ထားတာနားလည်ထားတာကတကယ်ပဲမှန်ကန်တဲ့သုံးသပ်ချက်နားလည်ချက်ဖြစ်တယ်လို့ကိုကွန်ဆန်ယူဆပါလားခင်ဗျာတချို့ဟာတွေကမှန်ပါတယ်အမေရိကန်နိုင်ငံကနေပြီးတော့အခုလွန်ခဲ့တဲ့ကာလတွေမှာအလေးထားတဲ့ဒေတာကနေပြီးတော့အခုကဒီ Indo Pacific ဆိုတော့ကျွန်တော်တို့ဒီဒီ Pacific ဒေတာဘက်ကိုပို့ပြီးမှအလေးထားပြီးမှနိုင်ငံရေးကိုပို့ပြီးနိုင်ငံသားရေးကိုအလေးထားလာတဲ့ဟာတွေကကျွန်တော်မြင်တွေ့ရတယ်။နောက်တစ်ခုကဒီအာဖဂန်နစ္စတန်နိုင်ငံကနေပြီးတော့အ мян ဆုံးထွက်ခွာရတဲ့အခြေအနေတွေဒီအကြောင်းကြောင့်ပဲလို့ဆိုတာကျွန်တော်ကကြားသိရတဲ့အခြေအနေရှိပါတယ်။အဲ့တော့အခု budget တွေနဲ့ပတ်သက်ပြီးမှရောထားတဲ့ဟာကအဓိကဒီတရုတ်နိုင်ငံမှာချမှတ်တဲ့ policy ပေါ့ဒီဟာကိုသူတို့ကပြန်သုံးသပ်ပြီးမှတရုတ်နိုင်ငံကိုမြေကိုရတဲ့ဒီပစ္စည်းဥစ္စာတွေကိုထုတ်လုပ်တဲ့ဟာတွေအဓိကအမေရိကန်ရဲ့ပစ္စည်းတွေထုတ်တာတရုတ်ကတရုတ်ပြည်ကနေထုတ်တာပါအခုရှင်းဂျန်လိုမျိုးဒေတာတွေကိုအမေရိကန်ပစ္စည်းတွေကိုမထုတ်ဖို့ဟာတွေ policy ရှိလို့နောက်တစ်ခုကပို့ပြီးမှအရေးကြီးတဲ့လူမျိုးတုံးတတ်ဖြတ်မှုဆိုတဲ့ဟာကို designation ရှိပါတယ်ဒီဟာတွေ policy တွေချတဲ့ဟာကအဓိကဒီတရုတ်နဲ့ခွဲခွာတဲ့policy အစပြောတာပေါ့နော်အင်္ဂလိပ်လို့ဆိုဒီ decoupling လို့ပြောပါတယ်ဒီ decoupling လုပ်တဲ့ policy ကအောင်မြင်မှုရှိတယ်ဆိုရင်သူတို့ကဆက်ပြီးမှဒီ data တစ်ခုလုံးကိုဘလို့ထိန်းချုပ်မယ်ဆိုရဲဟာကိုအလေးထားပြီးမှဆောင်ရွက်လာမယ်လို့ထင်ပါတယ်ဒီအထက်မှာတင်ကိုမြန်မာပြည်နဲ့ပတ်သက်ပြီးမှဘလို့ပါဝင်ပတ်သက်လာမလဲဆိုရဲဟာကရှိပါတယ်နောက်ဒီအာဆီယံမှာတင်ကိုအခုကနှချမ်းကွဲနေတဲ့ပုံစံရှိပါတယ်ဟိုခုနကျော်မင်းထွန်းပြောလိုမျိုးပဲဒီဘုဇုံဆောင်မင်းထွန်းပြောလိုဟုတ်တယ်ဘုဇုံဆောင်မင်းထွန်းပြောလိုပဲဒီတစ်ဖက်ကနေပြီးတော့အမေရိကန်ဘက်ကို
Yang bima ciri Asia nengah si lo, tiup ko aku le Asia nengah ni yo si bar. Bema tiga polu le surat di tahun tiup pun le kek sapa, pasal tahun tiup pun le marga di Filipina, Brunei, now Vietnam ni tiup ka lama biang biang ini pun ni bar. Di China ni ka Asia ko dekai ko Cina ni Asia centrality surat Asia muwara si lah puno. อาเซียนอ่ะไต้หวันโหเชิงชอบนี่แหละเฉยนี้ทุกข์สิบาเลยโอเคเอออะไรก็คงลงมาบาเลยโอเคครับเนี่ยสรุปว่าดีอเมริกันเนี่ยคุณน่ะกูกุมซันเลยเปียวดุลูสึกกองสีก็เลยไปตรงตัดท่าดุลูล่ะอเมริกันก็อินโดแปซิฟิกดีตากูอายุไซลาเรอินโดแปซิฟิกดีตาเปกูแห่ลาเรอุซาปีลาเรลีดาซินซาลาเรสรุปแกซาก็เดมาบีด้วยบลูเนี่ยอโจเตียวเสียชิลูเลยกุมซันกุมซันรู้ว่าบลูอะไรปอมมาตรงตัดท่าเลย Belt and Road Initiative ka in ada kuba. Di Belt and Road Initiative sura ha bo na BRI bo. Di pola ma kete pola ma di policy ko phosaw ne a chin ni ma de ge ko akhya cha de data ne naingan the ma pama bi ba ba de. Pama bi ba de so lo di ဒီတရုတ်ပြည်နဲ့ပတ်သက်မှာလှုပ်လာတဲ့ policy မှာမြန်မာပြည်နဲ့တိုက်ရိုက်တိုက်ဆိုင်မှုရှိပါတယ်ဒီတရုတ်ပြည်အတွက်ရောသူတို့တရုတ်ပြည်ရဲ့အဓိကကဏ္ဍ policy ထဲမှာရောဒီတမုတ်တရာနှစ်ခုပေါ့နော်ပင်လယ်နှစ်ခု policy ရှိပါတယ်ဒီထဲမှာပင်လယ်နှစ်ခုဆိုရဲဟာမှာဒီ Indian Ocean ပဲထွက်ပေါ်တာပေါ့ဒီမြန်မာပြည်တစ်ခုပဲပါတာပေါ့ဒီပုံစံရှိတယ်ဆိုတော့သူတို့တရုတ်ပြည်မှာနဲ့ America ရဲ့ ဖြစ်တဲ့ policy က မြန်မာပြည်မှာတက်ရောက်မှုအင်မတန်ကြီးမားပါတယ်လို့ကျွန်တော်ဒီဟာယူဆအော်တရုအမြင်ရှိပါတယ်။ဟုတ်ကဲ့ဆိုတော့ဘုကြုံဆောင်မင်းထွန်းကလည်းပဲ NDA ဥပဒေကိုအထူးတည်လဲပေါ့နော်ခေါ်ပြပြီးတော့ပြောသွားရဲဆိုတော့ NDAA ဥပဒေကညီမနိုင်ငံမှာလက်ရှိအာဏာသိမ်းထားတဲ့စစ်တပ်ကအာဏာသိမ်းထားတဲ့အခြေအနေစစ်တပ်အာဏာသိမ်းထားကိုစန့်ကျင်နေတဲ့အင်အားစုတွေအတွက် ဒီအခြေအနေအခန်း66တဆယ်မှာပါပါတယ်ပြင်ဆင်ချက်ကဘောနော်အဲ့မှာတင်ကိုဒီ NUG ဆိုတာမြို့သားဒီသူဒီ United National Unity Government ကိုနာမည်ကိုခေါ်ပြီးမှရေးသားရှိပါတယ်နောက်တစ်ခုကဒီ အင်အားကောင်းအောင်လုပ်မလဲဆိုတဲ့ဟာကိုပါတယ်ဘလို့ကူညီပေးနိုင်မလဲပေါ့နော်နောက်တစ်ခုကဒီဟာကိုရက်တက်ရက်တက်မှမှုရှိတယ်အဲ့ဒါအင်မတန်အရေးကြီးတဲ့အချက်ပါရက်60ရက်96ရက်ထက်ပါတယ်96ရက်60လောက်ရှိပါတယ်ဒီရက်အတွင်းမှာ policy တကယ်ကိုမြန်မာပြည်နဲ့ပတ်သက်တဲ့ policy တကူထွက်လာဖို့အတွက်လွှတ်တော်နဲ့တိုင်ပင်ဖို့အတွက်ရှိပါတယ်နောက်တစ်ခုကဒီပို့အရေးကြီးလူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးမှဒီဟာကိုပြန်ပြီးမှဘယ်လိုခေါ်မလဲ designation ဆိုတဲ့ဟာနာမည်တပ်ပြီးမှဒီလူမျိုးတုံးတပ်ဖြတ်မှုကိုအမေရိကန်နိုင်ငံကပြန်ပြီးတော့တည်ဝင်ကြေညာဖို့ကိစ္စတွေရောပါတဲ့ဟာတွေရှိပါတယ်ဒီဟာတွေက စစ်တပ်ကိုအင်မတန်ကိုချိန်ချောက်မှုရှိပါတယ်အဲကြောင့်ပို့ချုပ်စော်မင်းထွန်းရောဒီဟာနဲ့ပတ်သက်ပြီးမှသူကအကျယ်တပွင့်ပြန်မှရှင်းနေမှုပြုလုပ်ခဲ့တယ်လို့ကျွန်တော်ယူဆမိပါတယ်ဗျာ။ဟုတ်ကဲ့ဆိုတော့အမေရိကန်မှာမြန်မာအရေးနဲ့ပတ်သက်ပြီးတော့ဆိုရင်တကယ်တကယ်ဟာဒေါက်ရှောက်ကိုတိလာကြတာလူပြောများတာကဘာမအက်မြန်မာအကျဉ်းခွင်ဘာမအက်ပေါ့နော်ဘာမအက်ဥပဒေဆိုပြီးတော့တိလာခုကတ
အဲ့တော့ကျွန်တော်ဘက်မှာရောဒီဟာကိုထောက်ခံဖို့အတွက်အဲချင်းကနေတဲ့
ลุดอแทลุดอมาได้สิบาเรอ่าพิลาเมลุยอจรยงจีบาเรอะกูเฉิงกาดีบามาแอกกะแลชินนี่ได้บาเรอ่าดีเอดีนี่เนี่ยบิลบ่เข้าบ่อู้เออจรุดีทอกคําเวย่าနိုင်တယ်ลุดอมาได้เนี่ยเสร็จตัวหมู่ฤษีซาลุดได้หาฤษีเดตะชู่อแม้แม้เนี่ยลุษาရှိတဲ့ဟာရှိပါတယ်ဒီဘာမအက်ကအခုဒီကျွန်တော်ရဲ့ဒီအာနာတိန်နဲ့နောက်ပိုင်းရေးထားတဲ့ဟာမဟုတ်ဘူးဆိုတော့ အခုဒီကျွန်တော်ရဲ့ဒီအာနာတိန်နဲ့နောက်ပိုင်းရေးထားတဲ့ဟာမဟုတ်ဘူးဆိုတော့တချို့ကိစ္စတွေကတဟစာသားမဖြစ်တဲ့ဟာတွေရှိပါတယ်။ဥပမာ NCA လိုမျိုးတွေပေါ့နော်။နေရှင်ဝိုင်းဆစ်ဖိုင်အဂရီးမန့်လိုမျိုးနဲ့ကိစ္စတွေဆိုရင်ကျွန်တော်တို့နဲ့ဟတ်ဆက်မှုမရှိဘူး။တင့်တော်မှုရောမရှိဘူးဆိုတာဒီဟာတွေဖြုတ်ဖို့အတွက်တချို့ကျွန်တော်တို့ပြန်ပြထားဒီပြုတ်ပြင်ဖို့အတွက်မုံမှန်ဖို့အတွက်တချို့ကျွန်တော်တို့ပြန်တိုက်တွန်းဖို့ဟာတွေရှိပါတယ်။နောက်ဒီဒီမိုကရေစီတစ်ခုပဲမဟုတ်ဖက်ဒရယ်ဆိုတဲ့အတုံးလုံးတွေတုံးဖို့အတွက်ကျွ
ထောက်ခံမယ်တခုပဲလို့ပါတယ်အဲ့အတွက်ရောဖြစ်လာနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပုံစံဟလာမြန်မာနိုင်ငံကအခုချိန်အခုဆိုမြန်မာလူထုကအင်မတန်ကိုဟိုဒုက္ခဆင်းရဲရောက်နေတယ်လို့ပြောရပါဘောနော်ပုံစံတို့ရဲ့ကချင်းမြေအပြင်ကိုဟလာငကိုယ်တော့ကပြိပခါတွေကြီးမားခဲ့တဲ့ဒေသတွေအပြင်ကိုနောက်ထပ်ပြိပခါတွေအရင်တုန်းကပြိပခါမရှိခဲ့ဘဲနဲ့အခုမှပြိပခါဖြစ်လာပြီးတော့ဘေးဒုက္ခရောက်နေတဲ့လူထုတွေအများကြီးပို့ပြီးတော့တိုးလာပါတယ်ဒီလူထုတွေရဲ့ဟလာဘေးဒုက္ခတွေတက်တာအောင်ရော့ပါအောင်နောက်ဆုံးပျောက်ကင်းသွားပြီးတော့မြန်မာနိုင်ငံကတည်ငြိမ်အေးချမ်းတဲ့အခြေအနေရောက်အောင်ကိုကွန်ဆန်တို့ပြည်ပမှာလှုပ်ရှားနေကြတဲ့လူတွေဟလာနိုင်ငံတကာကအားပေးနေကြတဲ့နိုင်ငံတွေအနေနဲ့တိကျပို့ပြီးတော့ဘာများလုပ်နိုင်အောင်မယ်လို့ကိုကွန်ဆန်ကျူးစပါတယ်ခင်ဗျာဟုတ်ကဲ့တိတပ်ပို့လုပ်နိုင်တာအဒီ NUG ကိုတရဝင်းအစိုးရတဒံဖြစ်သွားနိုင်တဲ့အခြေအနေပေါ့နော်အဲ NUG ကိုအစိုးရပါဆိုရက်တတ်မှတ်ချက်ရသွားရင်တော့အောင်မြင်မှုကြီးကြီးမားမားရမှာပါနောက်စိတ်ဓာတ်မချဖို့ကလည်းကျွန်တော်တိုက်တွန်းချင်တာကအခုနပြောတဲ့ဒီကျွန်တော်ဒီ NDA မှာဆိုရင်ရော NUG ကိုအစိုးရဖြစ်နိုင်မဲ့လမ်းကြောင်းတွေဖော်ထားပေးတဲ့ပုံစံတွေတွေ့ရပါတယ်နောက်တစ်ခုကအခု Burma Act မှာရော NUG ကိုအစိုးရတဒံဖြစ်နေတဲ့ဟာကိုအဲပဲရောက်လာအောင်ပေါ့နော်ကူညီပေးမဲ့ဒီအခန်းကဏ္ဍတွေရှိပါတယ်အဲ့တော့ဒီအစိုးရသာဖြစ်လာတဲ့နိုင်ငံတကာကနေအစိုးရလို့ဒါတတ်မှတ်မှုရပြီဆိုကျွန်တော်ပြည်သူလူထုတွေအင်မတန်ကိုစိုးရင်ပြီးမှပြည်သူလူထုတွေအင်မတန်လိုလားတဲ့ဒီတခြားဒီလိုတဲ့ပစ္စည်းတွေဥစ္စာတွေပေါ့နော်ပစ္စည်းတွေပါတွေဒီနဲ့ကိစ္စနဲ့ပတ်သက်မှရောအလိုရောက်ကတော့အကုန်လုံးအဆင်ပြေသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်ကဲ့ပါကိုကွန်ဆန်အခုလိုပြည့်စုံပြည့်တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ကျေးဇူးတင်ပါတယ်ကိုကျော်သိန်း